อ่าคุณเลขียาจะเนาะอะกูอ่าบ่ซะแลนนี่สิแม้ပြီးတော့ရင်နောက်ပေါ့အာကော့မရှယ်ရှိမယ်ပြီးတော့ကျောင်းညာနည်းနည်းရှိမယ်ပေါ့ပြီးတော့ဖိုတိုရှုတ်လေးလုပ်ဖြစ်မယ်အများကြီးရှိတယ်ဒါပေမဲ့တချို့ဟာရကြတော့စီးကရက်ပလန်ဖြစ်တယ်လို့ဒါမျိုးဓာတ်ရေကျွန်တော်အခုလောလောဆယ်မှာမချပြသေးဘူးနောက်ကြရင်တော့ချပြမယ်အာစီးကရက်ပလန်ရဆိုရင်တော့ပြောရရင်တချင်းလဲပါမယ်ဇလန်းနေလဲပါမယ်ဒါပေမဲ့အ
့နည်းနည်းတော့စောင့်နေပါ။အာ COVID-19 ကကြာသူကအခုလေတွေကကူရဲလို့လဲကျွန်တော်ကတချို့သတင်းတွေမှာမြင်ရတယ်ပေါ့။ပြီးတော့အဲ့ဒီပေါ့လူချင်းချင်းထိတွေ့မှုကလည်းကူရဲဆိုတော့အကောင်းဆုံးကတော့ဟိုကိုယ့်ရမကူနေရအကောင်းဆုံးပဲပြီးသွားရင်အပြင်သွားရဆိုလက်တန်ချီနဲ့လက်ကူရှိမယ်။အာပြီးသွားရင် mask တက်မယ်ဖမ်းချစ်သုံးမယ်။အဲ့ဒါဆိုရင်တော့အခုဒီရောဂါကအခုပြက်နေဆိုပေမဲ့ပေါ့ကိုယ့်ရှိကိုမပြက်လာအောင်တော့ကာကွယ်လို့ရမှာထင်တယ်ဟုတ်။အာခုလောလောဆယ်ကကြတော့ကျွန်တော်တို့ကအခုဇလန်းတွေရိုက်ဖို့ဟာကြီးကအကုန်လုံးနားထားရပေါ့နားထားဆိုတဲ့ခါကျတော့အခုကိုဗစ်ပြီးမှပြန်ဆမယ်ဆိုတဲ့ခါကျတော့တချို့ဟာကြီးကလည်းသိရမှာအခုကိုဗစ်ကပြောက်လာမပြောက်လာဆိုတာလည်းလူတိုင်းမသိဘူးမသိဆိုတဲ့ခါကျတော့အကယ်လို့ပြန်ဆခဲ့ရမယ်ဆိုရင်ကြတော့လေရုပ်ရှင်စီယုံတို့အဲ့နိုင်ငံတော်တရားဝင်ပေါ့ခွင့်ပြုတဲ့အချိန်ကြရင်တော့ကျွန်တော်တို့အကုန်ပြန်ဆမယ်ပြီးတော့နိုင်ငံတော်ညွှန်ကြားထားတဲ့အတိုင်းပဲအကုန်လုံးဆက်ပြီးတော့လုပ်သွားမှာပေါ့အာအခုကကြတော့ဟိုပါပေါ့ကျွန်တော်တို့ကအမေစုကိုကြာဟိုးရင်တွေကလည်းသူကသူ့ရဲ့တဘောလုံးရင်းနှီးပြီးတော့ဒီဟာကိုလှုပ်ပေးနေပြည်သူတွေတက်လှုပ်ပေးရဖြစ်တဲ့အတွက်ကြောင့်မဟုတ်လို့အခုဒီကိစ္စမှာဆိုရင်သူက Facebook ဖွင့်ပြီးတော့အကုန်လုံးပေါ့ဒီကနေမီဒီယာနေပြီးတော့ပေါ့ပညာပေးရရှိရပညာပေးရရှိရဆိုတဲ့အခါကျကျွန်တော်တို့ကလည်းအားလုံးကဟိုပါပေါ့တက်ညီလိုက်နေအကုန်လုံးဆောင်ရွက်ကြမယ်ဆိုရင်ဒီရောဂါကကျွန်တော်တို့နိုင်ငံအတွက်ကိုဟိုပါပေါ့ဆက်ပြီးကူးလာမှာမဟုတ်ဘူးပေါ့ကူးဆက်မှုနှုန်းတွေလည်းကျလာမယ်ပြီးတော့အားလုံးလည်းပြန်ပြီးတော့အခြေအနေပြန်ကောင်းလာမှာပေါ့အဲ့လိုဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်ကတော့အဲ့ဒီအမေစုရဲ့ဟာတွေကိုကျွန်တော် share ပေးတယ်ပြီးသွားရင်အမေစုပြောတဲ့ဟာတွေကိုကျွန်တော်ပညာသားပါတဲ့အတွက်ကြောင့်မို့လို့ပညာလေးရတယ်ဆိုတဲ့ခါကျတော့အကုန်လုံးဟိုဟာဝကျမ်းမာရေးအသိရောဉာဏ်ပညာအသိရောရအောင်ဆိုလို့ကျွန်တော်ကလည်းကျွန်တော်ရဲ့ friend တွေလည်းသိအောင်ဆိုပြီးအမြဲတမ်း share ပေးဖြစ်တယ်ဟုတ်အခုပေါ့ covid ကာလမှာဆိုတော့ကျွန်တော်တို့အလုပ်တွေအကုန်လုံးနားထားရဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုဟာပေါ့ပြည်သူတွေနဲ့အဆက်အသွယ်ပြတ်တာလည်းရှိရပြီးတော့ပွဲတွေမရှိတဲ့ခါကျတော့သူတို့နဲ့မတွေ့ရတော့ကျွန်တော်တို့ကအရန်ပြောရင်လွမ်းနေဘာလို့လဲဆိုတော့ကျွန်တော်ဆိုရင်ပုံမှန်သူတို့နဲ့အမြဲတွေ့ရအမေအပြင်မှာတွေ့ရင်ပွဲရကြရင်တွေ့ရစကားတွေပြောကြရတဲ့အခါကျတော့အခုမတွေ့ရကြဘူးဆိုလွမ်းနေဒါပေမဲ့အဆက်မပြေအောင်ပုံလေးတင်ပြီးရယ်မိုင်းလေးလည်းတင်တယ်ဒါပေမဲ့ဘလိုပဲဝေးဝေးတည့်ရမှာလူချင်းသာဝေးနေနှလုံးသားကတော့အမြဲနေရယ်အခုနောက်ပိုင်းပေါ့ဟိုဖန်နီထပ်ပြီးတူလာရတော့လည်းကျွန်တော်ပြောပါရယ်အကယ်လို့ပေါ့ဟိုးရင်နဲ့အားပြေလူတွေလည်းအဲ့လိုမျိုးပေါ့အခုလည်းဒီရှိနေတဲ့ကြောင့်မို့လို့ကျွန်တော်ကဝမ်းသာပါရယ်အဲ့တော့ကျွန်တော်အမြဲတမ်းပြောခဲ့လို့ကျွန်တော်ရဲ့ဖန်နီအားလုံးကျွန်တော်ကတပြေးရှိတယ်အဲ့ကြောင့်အကုန်လုံးကိုကျွန်တော်ကအော်ဘာကြောသားရင်သားလည်းမခွဲကြဘူးဘသူကဘလို့ဆိုပြီးတော့လည်းမရှိကျွန်တော်အကုန်လုံးချစ်တယ်ကျွန်တော်ချစ်သည်ဖြစ်သည်မုန်းသည်ဖြစ်သည်ကျွန်တော်အကုန်လုံးချစ်ပါတယ်အာကျွန်တော်ဟိုပရိသတ်တော်များသတိထားမိချက်ကကျွန်တော်ကလူကောင်လေးတည်တည်လေးအယံ့ကြည့်ခဲ့တယ်အာပြီးသွားရင်နောက်တစ်ခါကျတော့ကျွန်တော်ကအသားဖြူတယ်အသားဖြူရတာလည်းသတိထားမိရပြီးတော့ကျွန်တော်ကကျတော့ဘလို့လဲဆိုတော့ဘလို့သတိထားမိလဲဆိုတော့သူတို့နဲ့အပြင်မှာအမြင်တွေ့ရခါကျတငယ်ချင်းတွေကလည်းအဲ့လိုမျိုးသူတို့ဟိုတငယ်ချင်းချင်းပြောတဲ့အခါမှာတော့တော်၎င်းပြီးသွားရင်ပေါ့ကျွန်တော်အခု BLCV ကြောင်းလကောင်းအခု BL ဆိုကျွန်တော်တော်တော်များလုပ်ဖြစ်တယ်လုပ်ဖြစ်တယ်ဆိုတဲ့ခါကျတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့လူသိများလို့ထင်တယ်ဟုတ်BLCV အနေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်အခု BL Trans ဆိုတာအခုဒီမှာမရှိသေးဘူးပေါ့တိတ်ပြီးတော့ကျွန်တော်တို့ဆက်လုပ်တယ်ဆိုရင်လွန်ခဲ့နှစ်နှစ်ကျော်လောက်ကပေါ့ဆက်လုပ်တယ်အဲ့ဒီတော့ဆိုရင်ဒီမှာ BLCV ဆိုတာ Thailand CV ပဲရှိတယ်ဒါပေမဲ့ Thailand CV ဆိုပေမဲ့လည်းဒီမှာအဲ့လောက်ကြီးကိုဟိုပျက်နှက်မှုမရှိသေးဘူးပြီးအဲ့ဒီအချိန်တော့ BL ဆက်လုပ်ဆိုရင်ဘယ်သူမှမလုပ်ရဘူးအဲ့အဲ့အချိန်တော့ကျွန်တော်တို့က DSC ကိုစလုပ်မယ်ဆိုပြီးတော့လုပ်တယ်ဒါပေမဲ့အဲ့ trend ဒီမှာလုံးဝမရှိတဲ့ trend ဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုဒီလောကထဲမှာရှိပြီးသားလူတွေကမှဟိုပေါ့ဒါလုပ်ဖို့တော့အခက်အခဲရှိရတယ်ကျွန်တော်တို့ကလူသစ်တယ်လीလူသစ်ဆိုကျွန်တော်ဒီဟာမလုပ်ခင်တော့က photo shoot တွေပါပဲလုပ်ဘူးပါပေါ့ဆိုတဲ့အခါကျတော့လူသစ်အနေနဲ့ကြာတော့အရင်သဘောမတူတာရှိတယ်ဘာလို့လဲဆိုတော့ဒါ trend တစ်ခုဖြစ်နေတဲ့အပြင် trend တစ်ဖြစ်တယ်ပေါ့သူများရေးသွားတဲ့လက်နဲ့လည်းမတူဘူးလမ်းတစ်လည်းဖြစ်တဲ့အတွက်ကြောင့်မို့လို့အခက်ခဲရောအများကြီးရယ်ပြီးသွားရင်အခုဒီထဲမှာဆိုလည်းအခုဝင်လာတဲ့အချိန်မှာလည်းကိုယ့်ကိုထစ်တာရင်းမုန်းတာရင်းပြီးသွားရင်ဖိနှိပ်တာရင်းလည်းရှိရယ်ဆိုတော့အခက်ခဲရာလည်းအများကြီးကြုံခဲ့ရယ်ဒါပေမဲ့ကျွန်တော်ကအခုကျွန်တော်ရဲ့ fan ရှိရယ်ဆိုတဲ့ဟာနဲ့ပဲကျွန်တော်ကအားလုံးရှိဆက်ပြီးတော့ဆက်ပြီးလုပ်တယ်နောက်လည်းဆက်ပြီးလုပ်သွားမှာကျွန်တော်လုံနိုင်သည်ပြီးအကုန်လုံးကြိုးစားနိုင်သည် fan တွေလုပ်ပြီးသွားမှာဒါပေမဲ့ကျွန်တော်မလုံနိုင်တဲ့အချိန်ကြရင်လည်းကျွန်တော်အကုန်နားလည်ပေးကြပါကျွန်တော်အခုလောလောဆယ်ဒီဇင်ပင်ပုံစံအရအခုကိုဗစ်ကာလအတွင်းမှာဇင်ပင်ရှင်ရဲ့ဇင်ပင်ပုံစံမှာဒါကကျွန်တော်ပုံစံမဟုတ်ဘူးကျွန်တော်ပုံစံအရင်တော့ပုံစံပေါ့အခုလောလောဆယ်ကကျွန်တော်ဇင်ပင်ကိုအရင်ပုံစံတိုင်းပဲသွားမှာဘာလို့လဲဆိုတော့ကျွန်တော်ဇင်ပင်ပုံစံတိတ်ပြီးမပြောင်းနေတယ်ဒါပေမဲ့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့တော့ပုံစံပြောင်းလာလေးလည်းရှိမယ်ကိုယ့်ရဲ့ပေါ့ဒီမှာကိုလောက်ကရဲ့ကာရက်တာပုံမှာမူတည်ပြီးတော့၎င်းပြီးတော့ကိုလောက်ကရဲ့တခြားပေါ့ဘာလုပ်ရှိမယ်ပေါ့အဲ့ဒီပေါ့မူတည်ပြီးတော့ဇင်ပင်ပုံစံပြောင်းရမယ်ပြီးရရှိဆက်ပြီးလုပ်ဖို့လည်းအများကြီးပါတယ်
covid ပြီးတော့အဲကျွန်တော်လုပ်တွေအကုန်ပြန်စာမယ်ပြီးတော့အဲအကုန်လုံးစောင့်နေရတဲ့ခါလေးလေကျွန်တော်ဘောရှေ့မှာပြောထားရယ်ဟောဆာပရိုက်ဆိုတဲ့ခါလေးလာမှာပါအဲ့တော့စောင့်ကြည့်ပေးကြပါပြီးတော့ကျွန်တော်အခုလူသစ်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တရုတ်ဆောင်ချက်တွေလိုအပ်တာရှိရတယ်ပြီးတော့အဲနောက်လူဝတ်ချက်တွေရှိရင်လည်းအကုန်လုံးနားလည်ပြီးအားပေးကြပါအားလုံးလည်းခုထိအားပေးရတယ်လေကျေးဇူးပါရှ